မင်္ဂလာပါ like channel နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါဒီဗီဒီယိုလေးမှာတော့ကျွန်တော်တင်ပြခြင်းတဲ့အကြောင်းအရာလေးကကျွန်တော် professional ကြကြပလွေပြုလုပ်တဲ့နည်းလေးပဲဖြစ်ပါတယ်ပလွေမှုတ်တဲ့ခါမှာလည်းကျွန်တော်အတန်ထွက်ရုံနဲ့မဟုတ်ဘဲနဲ့တန်စင်မှန်စင်းကြမှသာလျှင်ကျွန်တော်တို့ဂီတရဲ့တေးသွားကိုခံစားလို့ရမှာဖြစ်ပါတယ်ပုံမှန်ကျွန်တော်အတန်ထွက်ရုံပဲဆိုရင်တော့ဘလောက်ပဲကျွမ်းကျင်တဲ့ပညာရှင်ပဲမှုတ်ပလွေရကောင်းတဲ့ပလွေဖြစ်လာမှာမဟုတ်ပါဘူးအဲဒါကြောင့်မို့လို့စနစ်ကြကြပြုလုပ်ထားတဲ့ပလွေလေးကိုကျွန်တော်တင်ပြပေးမှာဖြစ်ပါတယ်ပလွေပြုလုပ်တဲ့နေရာမှာစနစ်တကျပြုလုပ်ထားမှသာကျွန်တော်တို့အိမ်မှာကိုယ့်အကိုအမှုတ်ကျင့်တဲ့ခါမှာလည်းကျွန်တော်တို့အဆင်ပြေမယ်တက်လွယ်မှာဖြစ်ပါတယ်ဗျဟိုဘက်နဲ့အတန်ထွေးုံပဲမှုတ်နေမယ်ဆိုရင်တော့အလကားပဲပွဲတူမှာမဟုတ်ပါဘူးအပိကြည့်ကြပါဦးဗျဒါကတော့ပလွေလုပ်ဖို့ပုံချမ်းလေးပါဒီမှာဆိုရင်အပေါက်က6ပေါက်ပါပါတယ်မုတ်တရားနဲ့ဆိုရင်9ပေါက်ဒီမှာဆိုရင်ကျွန်တော်အပေါက်ရဲ့အချင်းဒိုင်ယာမီတာကိုပြထားတာဖြစ်ပါတယ်ဒီကောင်ကတော့ဒီအပေါက်ကိုကျွန်တော်အကုန်အပေါက်တွေအကုန်ပိတ်ပြီးတော့မှအဲ့ဒီပေါက်တွေကိုဖွင့်ပြီးတော့မှုတ်မယ်ဆိုရင် G ဖြစ်ပါတယ်အပေါ်မှာကပ်ပြီးတော့ပြထားတာလေးကတော့ကျွန်တော်ဒီအပေါက်ရဲ့အကွာအဝေးပါဒီထိတ်ကနေပြီးတော့မှအကွာအဝေးပါအဲဆိုရင်39မီလီမီတာဒါကတော့ကျွန်တော်တို့ဒီပါးစပ်နဲ့တိတ်ပြီးတော့မှုတ်အောင်မဲ့အပိုင်းမှာဒါကတော့ကျွန်တော်တို့ PVC ပိုက်ပါ PVC ပိုက်ကိုကျွန်တော်တို့ကဒီပလွေရဲ့အရှည်က290မီလီမီတာဆိုတော့290မီလီမီတာတိုင်းပါမယ်ဒီမှာ229စင်တီမီတာဆိုတော့290မီလီမီတာပါအားလေးကိုမှတ်ပေးလိုက်ပါပြီအဲ့ဒါကိုကျွန်တော်တို့လွှမ်းနဲ့ဖြတ်မယ်လွှမ်းနဲ့ဖြတ်ထားတဲ့ဟာလေးကိုကော်ပါကလေးနဲ့စားပါမယ်ကော်ပါနဲ့စားပြီးတော့မှကျွန်တော်တန်ရှင်းလုပ်ပါမယ်ဗျကော်ပါနဲ့စားပြီးတော့တန်ရှင်းလုပ်ပါမယ်ပြီးတော့ကျွန်တော်တို့ဒီ PVC ပိုက်ကိုခလေးရနေပြီးတော့မှမာကာပေးပါမယ်ခဲနဲ့ဆွဲပါမယ်ဒီနေရာမှာ soft pin နဲ့တုံးတဲ့အခါကျမင်းလုံးကြီးကြီးပြီးတော့မှကျွန်တော်မှတ်သားတာနဲ့ဖျက်တော့တဲ့နေရာခက်ခဲမှဆိုလို့ခဲနဲ့ပဲတုံးတာဖြစ်ပါတယ်ဒီအဝါကတော့ကျွန်တော်16မီလီမီတာရှိပါတယ် PVC ပိုက်ရဲ့အဝါကကျွန်တော်ဒီနေရာမှာခလဲစန္ဒာထားပြီးတော့မှဟိုဘက်ကို4မီလီမီတာဒီဘက်ကို4မီလီမီတာမှတ်ပါမယ်နှစ်ခုပေါင်းရင်8မီလီမီတာပါရပါပြီဒါလေးကိုကျွန်တော်တို့အရှည်လေးဖြတ်မှာဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်ညီအောင်လိုက်ပြီးတော့မှတ်ပါမယ်အရှည်လိုက်ခွဲဖို့အတွက်အရှည်ကတော့29မီလီမီတာရှိပါတယ်အကျယ်ကတော့10မီလီမီတာပါဒီမှာ29မီလီမီတာနဲ့3မီလီမီတာဆိုပြီးတော့မှနှစ်နေရာမှတ်ပါမယ်မြင်းတားပါမယ်ခလဲမြင်းရဲ့တစ်ဖက်တစ်ချက်ကိုတားမှာဖြစ်ပါတယ်ဒီမက်ကလေးနဲ့အောက်ဆုံးအဝအထိက30မီလီမီတာရှိပါတယ်30မီလီမီတာရှိပါဒီအမက်ကလေးနှစ်ခုရဲ့ဂျာအကွာဝေးကတော့3မီလီမီတာရှိပါတယ်ဒီအောက်ဆုံးအမက်ကလေးနဲ့အဝမှာတော့29မီလီမီတာရှိပါတယ်ပလွေပေါက်ဖို့အပေါက်တိုင်းတဲ့အခါမှာကျွန်တော်ထိတ်ဆုံးကနေစပြီးတော့မှတိုင်းရမှာဖြစ်ပါတယ်146.5တိုင်းမှာဖြစ်ပါတယ်ကျွန်တော်ထိတ်ဝါကနေပြီးတော့မှကျွန်တော်တို့အပေါက်ဒီကို146.5မီလီမီတာတိုင်းမှာဖြစ်ပါတယ်မာကာပေးပါမယ်ဒုတိယက128မီလီမီတာပါ
125 126 128 mm ပါနောက်တစ်ခုက100ခွန် mm ပါနောက်တစ်ခုက83.5 mm ပါနောက်တစ်ခုက65 mm ပါနောက်တစ်ခုကနောက်ဆုံးတစ်ခုကတော့39 mm ပါဒီအဝါကနေပြီးတော့မှ39 mm ပါရပါပြီရလေးတွေကိုထင်ရှားအောင်နည်းနည်းခဲလေးနဲ့လိုက်ပြီးတော့မှအမှတ်ပေးပါတယ်ပြီးရင်ကျွန်တော်တို့အပေါက်ဖောက်ဖို့အတွက်ကျွန်တော်တို့အရာပေးပါတယ်လွှာလေးနဲ့ခပ်ဖွားဖွားလေးအရာပေးပါတယ်ကျွန်တော်တို့ပါးစပ်နဲ့တင့်မှုန့်မဲ့နေရာမှာရှည်လိုက်ဖြတ်တာဖြစ်ပါတယ်ဒီနေရာမှာအရေးကြီးဆုံးကဒီထိပ်ဆုံးက60ဒီဂရီစောင်းထားတဲ့အားလေးပါ60ဒီဂရီစောင်းထားမှအတန်ထွက်တာပါ60ဒီဂရီစောင်းထားရင်အတန်မထွက်ပါဘူးအရှည်က29 mm ကျွန်တော်ဟတ်တဲ့နေရာလေးက60ဒီဂရီစောင်းပြီးတော့မှဟတ်လိုက်တဲ့နေရာလေးက3 mm ပါအလုံးပေါင်းရင်30 mm ရှိပါတယ်ဒီဟာလေးကတော့နောက်မှပိတ်မဲ့အသားတုံးလေးပါ20 mm အရှည်ရှိပါတယ်ပြီးတော့ကျွန်တော်တို့အဲ့ဘလော့လေးကိုတသားဘလော့တုံးလေးကိုပိတ်ဖို့အတွက်ကျွန်တော်တို့ပိုက်တစ်ခုဖြတ်ပြီးတော့မှအငါးထည့်ပါမယ်ဒီပိုက်အငါးပုံးလေးရဲ့အရှည်ကလည်း20 mm ရှိပါတယ်အဝါထိတ်ကလေးညီတော့အောင်လို့ကျွန်တော်တို့ကော်ဘာကလေးစားပါတယ်တန်ရှင်းလေးလုပ်ပါမယ်ဒါလေးကိုအပေါ်ကနေပြီးတော့မှဖုံးမှာဖြစ်ပါတယ်ဒီတသားဘလော့တုံးလေးနဲ့အညီဖုံးမှာဖြစ်ပါတယ်ဗျဒါဆိုရင်ကျွန်တော်တို့မှုတ်လို့ရတဲ့အနေအထားရှိပါပြီချက်လောက်စမ်းကြည့်အောင်ဒါဆိုရင်ကျွန်တော်တို့ကအတန်စပြီးတော့မှထွက်လာပါပြီဒါကိုဒုတိယအဖြစ်ကျွန်တော်အပေါက်ကလေးထပ်ပေါက်ပါအောင်မယ်ဒီကျွန်တော်မှတ်ထားတဲ့နေရာကိုလည်းလွှာလေးနဲ့အရာလေးတွေပေးပါမယ်ပေါက်ဖောက်တဲ့ခါမှာကျွန်တော်တို့ကဒီဖောက်စက်နဲ့ဖောက်မှာဖြစ်တဲ့အတွက်ကြောင့်မလို့ခြုံသွားအောင်လို့ပါ
bao giờ ra bao bây giờ chỉ nó dùng cái tê này sa thọ bà mẹ tê dùng sạch này sa bị rồi mà bao phao đạp phía bà đấy bao cái đi phao bị đạp bị rồi nó thì bao cái đó tụi ye xí tên xí đại đấy đi diameter đi bao giờ diameter đấy cho nó che mà phía bà đấy thì bao cái đó 0mm xí bà đấyဒါလေးက0mmဒီမှာလဲ0mmပါပြည့်ရဲ့အခါမှာကျွန်တော်ထိတ်ဆုံးကခွန်ရှိမယ်ဒုတိယကခွန်ခွဲရှိမယ်နောက်တစ်ခုကခွန်ရှစ်ရှိမယ်နောက်တစ်ခုကခွန်ရှိမယ်ဒါကတော့ကျွန်တော်တို့စူးသွားပေါ့စူးသွားအချင်းကခွန်ရှိတဲ့စူးသွားအချင်းမှာ0mmရှိတဲ့စူးသွားအချင်းနဲ့ဖောက်ပါမယ်ကျန်တာတွေကိုလည်း10mmရှိရဲစူးသွားနေပဲတက်ပြီးတော့ဖောက်မှာဖြစ်ပါတယ်အမေဆုံးက10mmရှိတာကြောင့်ပါပြီးတော့မှကျန်တဲ့ခွန်ခွဲတို့8တို့9တို့ကိုကျွန်တော်တို့ကကော်ပန်းနဲ့လိုက်ပြီးတော့မှချဲ့ပါမယ်ဒါဆိုရင်ကျွန်တော်တို့ပြည့်စုံတဲ့ပလွေလေးရပါပြီဗျာအားလုံးပေါင်းအပေါက်က9ပေါက်ပါဒီပုံမှာအပေါက်ရဲ့အတန်လေးကိုလည်းပြထားပါတယ်ဒါကတော့လောက်အောင်ကျွန်တော်တို့တိတ်မဲလေးကတ်တာဖြစ်ပါတယ်ဒီပေါက်ကလေးကကျွန်တော်တို့9mmရှိပါတယ်ဒီပေါက်ကလေးကတော့9.5mm ဒါက 8mm ဒါက9mm ပါဒါကတော့ 9mm ဒါက 8mm ပါဗျဒီဗီဒီယိုလေးနဲ့တက်တဲ့ဆိုရင်တော့ like လေးပေးခဲ့အောင်ဗျနှစ်သက်ဘူးဆိုရင်တော့ unlike လေးပေးခဲ့ဖို့မွေးပါနဲ့နော်ပြီးတော့ကျွန်တော် comment မှာလည်းတစ်ခုခုပြောသွားခဲ့ပါအောင်ဗျအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်နောက်လာမယ့်ဗီဒီယိုမှာပြန်ဆုံကြအောင်ဗျ